多余，送苹果送了很多余。没错，苹果送了。二点二点。啊，等下今天多么骗，我多么多么骗啊，double life。哎呦，我送你了，怎么俺的送我的？有人，他们都弄你啊，那个。我不要弄你啊，那个。妈咪呢？美国有欧洲嘛，我美国有片比例吧，那个巴龙还办完一大爷。啊，他说哎，没没嘛吧，没没嘛，新的送的。亏得当啊，老高的财富，表现你的不好，小心点。啊妈，啊妈，啊妈，啊妈。那种大爷，明年要有钱的看住了，我上月买药，他搞那零元我收不来。对呀，俺那明年他搞我收不来的，你啊，对不对？好，好的。哎，俺搞我收不着，你搞顶个钱啊，你搞我拿去啊，你搞顶个钱我接。阿里工地没有电机，机也机也机，你工地给人往下烧来。哦，而且嘛，阿里工地烧来烟嘛呗，那高楼烧来烟，然后离工太遥了，哎，离工楼的嘛烧不来的，没电了呀。哎呦，没离个妈一个，那叫我不如路过来。那爬山又爬不如，爬不不如。有人。来呀，啊，过过一过。真好的，这样你要有个背包呀，不要。哪里？这样啦，那样啦，先先不要你的。不要外国，我先别在那里边留个背包。先别弄不弄的，过会干了嘛，留个表呢。亏你让杀我到我南门那么你嘞。不要外国，我现在哪里去在那里留个背包呢？现在哪里弄不弄的？现在哪里弄？等下今天有不上七七呢？我弄个门票，我让门递了。过会，过会呀，明天找你啊，我不要。过会，就弄那样也要为留个背包。那样。阿里不算那样，不老耽误事的没得了。要那天要过多一个月在嘛，不然妈的多呀呀的那样不顺。哎，不老先玩币啊，底下的玩币啊，多边是路呀的你嘞？多边？哎嘞，不算那样偏了，得来有多嘛贴，然后得来有边嘛贴，爆了你。阿哥呀，今朝是长沙的，过路人，过孤独的绵羊嘛，我边。不老样嘛，晒啥了？啥子呀了？阿哥没有那样路嘞，等你边样嘛了你嘞？对，今朝碰着了，那里嘛没得拿乌拉边，这伢老比比的路来吧侬。阿你没碰着我鸡呀了，没得拿吧？我们地老吃了的高一点，没把路当山呢你嘞？把路老不老的嘞？喂，老老边伢嘛没得的啊？边伢嘛得老些老些，老路伢的老的绵羊呗哩，把路嘛老的嘞我。冰箱没找着，那我冰箱没漏啊那边，啊估计就那 A Z 太倒呢，这老东里的问的那边，这老东里的，这老东里的压的好，那你没俺路线，你那样把路带人倒你家嘞？好在你过啊，我路线就倒你那样的包了嘛，就那东里的压的那边，估计搞么啥吧那边？那你没骂你，搞出来啥了不？搞出来东啊？我比搞米东啊了喏，他们讲东米咯，别人都来咯，我他们讲今天嘛就东东来没咯，爆了。那你搞东没了，搞东啊，没嘛打的外八路了你嘞？然后这个鸡哟，鸡哟，公巴里边还没扒弄嘛？那你没俺老表谁都还收你了，没地方扒弄参与当啥的了？那你这边人家在里边不会啥的你嘞？那你，他们就拿工资钱跑来比，他们叫我们干什么的六个米？他们不是来门路见到我，他们今天的抓来着？那你没那么样的了么？哪那么样的了？你把我 customer 路标，没人把龙安路的路了，你嘞？当啥的龙安那边，他们没用的。当哪龙安路么好？对面不是那个路就那路好嘞，爆了你！好比对面不是那个路了，啊，他们把路去，他们不是背面啊，就那拉背的呀。俺不是俺背嘛不？你也把路拉背起来了，你嘞？哎，高明，他们不是背，哎你妈一样一样，没样，他们就把你拉下来了，爆了。俺你没俺下边，俺老没得他嘛嘞。没地方嘛嘿，阿姨，没比是吧？没搞那路的不啊？那路刚刚没搞，没人也比吧？路都不嘛来过。哦，他们要骗我，就那么阿们西路咯，阿们西路行，没 A 边边暖路里边道理，阿姨。哎，好比，就是 A 样嘛，暖路到来了，好比啊。阿姨，暖路啊，不能到嘛了，快天天到嘛了。
ni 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 ya. Chile agak naik sih bi. Betul ni apa sahaja lagu kamu lucu zaman ni liya. Hei, belau masuk pemana be. Tercuh lalu dia kena gua pemalu. Tercuh lalu dia awak nak pemana? Tawai kau ada ni liya. Tercuh lalu dia matang suan pilih ni dah rong. Tama aziwa cajan ni. Siapa yang sah tau ni jadi lalu dia mian be gua. เพียงอารมณ์ชีเล่กองนายบีดามิเจดูเต็นเต็นเนี่ยตายยี่โตเปล่าล่ะเขาเดิมอ่ะอ๋อสั่นสั่นสั่นจังมันเต็มมันเต็มยายายกูตัวฟ้าเลยกว่าวิวยายเนี่ยลีบีอ๋อสั่นสั่นสั่นจังมันเต็มมันเต็มยายายกูตัวฟ้าเลยกว่าวิวยายเนี่ยมันมีอุลามันติดสาวยูรุสาวบอลแล้วก็อะไรติดลุลุลุตัวอุบัติเกมลาดไว้ชีจังมันมีเนี่ยยายายกูตัวอยู่เลยฟ้าเลยอยู่ได้เหรอเกมลาดยายเนี่ยเหรอเฮ้ยจ๊อกเดี๋ยวนี้มีนกกูน่าฟ้าเลยกันนี่มีนกลุ้นเชนเ
တေချာနားထောင်နော်ဟေးလက်ကိုခနခနပေးပါလို့ဆိုရင်ဘာလို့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 ဟဲ့တော့တားရည်မင်းကတော့ကူညီပါဆရာရေကျွန်တော်မိသက်တဲ့ယောဂဖြစ်နေလို့ပါဆရာရေကျွန်တော်ကူညီပါကျွန်တော်ဘယ်စကားမှမစကားစကားနဲ့ပို့ပြီးတော့မှတ်လို့မရအောင်ဆရာရေကူညီရောဆရာဖုန်းလေးယူဆရာကြီးမှာကတ်တယ်ကျွန်တော်ဘန်အကောင့်နဲ့ပတ်စံနဲ့ကူပြီးတော့ကျွန်တော်အဲ့ယောဂလေးတော့ပြောင်းကိုကူပေးပါဆရာဆေးရှော့ဆေးရှော့ဖြစ်ဖြစ်ဖြစ်ဒါညီလေးမင်းဘယ်တော့မှစပြီးတော့အဲ့ယောဂကိုခံစားရတယ်ဘာယောဂမင်းညီလေးဦးနာဘယ်ဘယ်ငါဖုန်းလေးကတ်တယ်ဟမ်ခွေးခိုးတောင်းဘယ်စလုံးသားတိုင်းလို့ရဒီနေ့ငါမင်းတို့နဲ့တခုလောင်းမယ်ရမင်းတို့တယောက်တစ်ထောင်စီထုတ်ဘာတို့ဘာလို့တော့ထုတ်လိုက်အရင်တော့ထုတ်လိုက်ထုတ်လိုက်စောင်းမယ်ပါစောင်းလောင်းပေးလိုက်ထုတ်ထုတ်ထုတ်โอเคမင်းတို့ငါမေးခွန်းတစ်ခုမေးမယ်ငါအရှိမမေးမဲ့မေးခွန်းမင်းတို့ကောင်နေမဟုတ်ဘူးလို့ဖြေရမယ်မဟုတ်ဘူးလို့ဖြေနိုင်ရင်ငါမင်းတို့တယောက်တစ်ထောင်စီပေးမယ်โอเคမဖြေနိုင်ဘူးဆိုလို့ရှိရင်မင်းတို့တစ်ထောင်ငါပေးမယ်ဟုတ်ပြီလားဟုတ်ပြီဟုတ်ပြီမောင်မောင်မောင်မစားဘူးလို့မောင်ဖြေဟာကိုကိုဘာဖြစ်ရလဲကိုအကိုကျွန်တော်ပတ်စံပြုတ်ကြပါဘူးကျွန်တော်အရန်ဆင်းရတာပြည်နာမောင်ပဲအရန်မကူလို့မကူလို့ကျွန်တော်ရှာမယ်ကျွန်တော်ရှာပေးမယ်ဟိုညီနာမောင်ပဲဟိုဒါကိုပတ်စံပါအဒီမနီမာမဟုတ်ဘူးဗျကျွန်တော်ပတ်စံ900တန်းတထောင်တော့မဟုတ်ဘူးကိုမဟုတ်ဘူးဘယ်လိုတားရတာလဲကျွန်တော်ကြောက်ကြောက်ပြန်ညီနာမောင်ပဲဝင်ချက်လာအော်ဒီမဒါလား900တယ်ဒီမကို900တယ်အကိုဒီပတ်စံအတိတ်ကြီးကျွန်တော် 900 တန်းအဟောင်းကြီးဗျကြီးရဲကဆက်ကြီးရဲကတော်ရည်ဒီတော့မင်းကလေးရတော့ဘဲလေးတယောက်မရလိုက်နဲ့ရလိုက်တာနဲ့လိုက်ပြောနေတယ်ဒါငါပဲဒါငါပဲငါပဲဆိုပြီးတော့တငယ်ချင်းတွေအားလုံးလိုက်ပြောနေတယ်အဲ့တော့ဘာဖြစ်လဲအဲ့တော့ဘာဖြစ်လဲမဟုတ်ငါမတော့စော်လင်းငါရောက်ရှိတာငါလိုက်ပြောယူရဲဟာကိုကိုဘာဖြစ်ရလဲမသိဘူးအာကိုအမ်ဘူလန့်အမ်ဘူလန့်စီချလာခေါ်ပေးပါအမ်ဘူလန့်ခေါ်ပေးပါခဏလေးအမ်ဘူလန့်ရေအမ်ဘူလန့်လေးအမ်ဘူလန့်ရေအာအူအမ်ဘူလန့်အယောဒီမှာဘယ်ရှိရဟဲ့နေပြောနေမှာဘဲတွေအများကြီးပဲဆိုဘမလေးနေဘဲတွေခေါ်လိုက်ဆိုဘမလေးအများကြီးလေအေးဘမလေးခေါ်ပါလေဥမာယူရဲအော်ဖုန်းတစ်ခုလောက်ပေးဆက်ပါကွာငါကောင်မလေးစီဆက်ပါအေး Oh no အေး hello တဲ့အေးဟုတ်တယ် sorry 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 ဒါကိုတကယ်ကြီးဖုန်းဆက်တာအော်ကိုအပြင်ရောက်နေလို့ကိုဖုန်းအိမ်မှာတန်ခဲ့တာဥလာပြီနော်ဥလာပြီ okay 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 ဒါပဲနော်ဒါပဲနော်ဆောင်းရမ်းမိုက်ကနေလို့ရအောင်မင်းဖုန်းကဆောင်းရမ်းသွားဖြစ်တယ်ငါဆိုဖုန်းနဲ့တုံးလုံးမဲ့ရိုက်တာကွာရောက်တဲနေတယ်ပေါ့လာဆောင်းရမ်းကျေးဇူးပဲကွာတောက်ကြ Oh no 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 တိုင်းရောက်မင်းတိလားငါမင်းကစာမဖတ်ရတယ်ကွာအယူတွေကသူတို့ယူလာလို့မင်းဘယ်တော့မှမယူလို့ပဲဖြေတာတဲ့ဩဟုတ်လားအေးတိုက်နေပါဦးဒါနဲ့မင်းရောယူနေတာယူပါငါပါလို့ယူရမှာဟုတ်ပြီပြန်လာမယ်လို့ရှိလာဩပြောင်းနွားကောက်ပါလို့ရိုက်တာလေ
လူကြီးကကိုချစ်တဲ့လူပဲကိုရိုက်တာလေကွာမဟုတ်ဘူးယူရင်နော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 ်တိုင်မင်းကပါတယ်မင်းကမချင်ဘူးထင်ရတာတိုင်းလို့တော့တိုင်းလို့မင်းတို့ကလိုအပ်ချက်တစ်ခုပြောစီရရှိအေးပြပြပြဟိုးနာပြောပြင်တိလာတွေ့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 ဟေးမင်းကတော့အတီးအပြင်ငါသွားတယ်သွားပြီတော့အတီးအပြင်ကိုသွားတဲ့အချိန်မှာငါပြန်ကြည့်တလုံးတွေ့โอเคအတီးအပြင်ကိုခူးဖို့သွားငါအတီးအပြင်ပုံငါတက်လိုက်တယ်တက်လိုက်တယ်တက်လိုက်တဲ့အချိန်မှာအတီးအပြင်ကခူးလိုက်တယ်ခူးပြီးတော့ခူးပြီးတော့ငါအောက်ဆင်းတယ်အဲ့အောက်ဆင်းတဲ့အချိန်မှာပဲအတီးအပြင်ကိုငါခွာလိုက်တယ်ခွာတယ်ခွာပြီးစားကြည့်မှငါတီးတယ်တားကြီးရေအတီးအပြင်ကတော့ချူတာပေါ့အဲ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 ့အဟဲ့အောင်ကြည့်မင်းမနေ့တိုင်းငါးစီကန်လာပြောငါးစီကန်ဝင်းကလေးတွေပါလိုက်ကြည့်ရဟမ်မတီးဦးလေဆရာပဲရေးထားလို့စီကန်ရှိမှာမင်းကလေးတွေကြည့်ချိန်မနေ့ပိုင်းဆိုအဲ့ဒါငါမင်းကလေးကငါတို့ရေးရတာမနေ့ပိုင်းကြည့်ရလို့မတီးဦးလေဆရာပဲမင်းကလေးကြည့်ချိန်မနေ့ပိုင်းဆိုတော့ကျွန်တော်မင်းကလေးမနေ့ပိုင်းလာလာကြည့်အယောမင်းတို့ကြည့်မင်းတို့နောက်ကြည့်နောက်ကြည့်နောက်ကြည့်ဘယ်မှာကိုကြည့်ဘယ်မှာကိုကြည့်လမ်းသုံးလမ်းရှိတယ်အဲ့လေမင်းအဲ့လမ်းသုံးလမ်းကွာကိုလမ်းကမောင်းကွာမင်းကဘေးပညာကြည့်လေဘတ်မှန်ဆိုတာဘာလဲအချက်ပြစက္ကန့်ကဘာလဲဒီမြင်းလေဆိုအလားတည်းတက်ပြီးတော့မဟုတ်ဘူးသဘောပေါက်လားမြင်းစီးတဲ့လမ်းစီးတဲ့ဆိုဘာလဲဘာတော့စမတ်ကြောင်နေလဲသဘောပေါက်လားအော်ပြောရမလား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 တချို့လုံးနှိပ်ပြီးပါကွာပြာဘာမှမနှိပ်ဘူးလက်နဲ့ပြောပါကွာမင်းနှိပ်လက်ကပောက်တယ်လို့ပေါ့ကွာတချို့လုံးနှိပ်ပြီးပါအဲ့လိုနော်မင်းပြောပြောပြီးတော့လို့ခိုင်းခိုင်းอ๋อก้องๆก้องได้มั้ยก้องให้ท่าไล่ดิฮะลงบ่กว่าเหน็บไปแม่งก็ตีดิเนี่ยเอาตัวไปมั้ยล่ะหาแม่งทุกข์ต้องมีมั้ยเอ้เม้เลยลุ่ยไล่จောက်ต่ายโอ้บดุสอดล่ะเลยไม่ติล่ะลุ่ยไล่จောက်ต่ายอืมบ่รู้แหละก้องก็ไม่สอดพอรู้แหละตาวัน